ပြည်သူတွေသနာပါပါရဲ့မရက်ဆက်ပါနဲ့တော့အဲ့လိုလေအဖအရင်ရက်ဆက်တယ်လို့ပဲကျွန်တော်ထင်ကျွန်တော်တို့ပြည်သူတွေခံစားနေရတဲ့အရာတွေအားလုံးနဲ့ရှင်းကြည့်လိုက်အဖရက်ဆက်တယ်အဖဒီတိုင်းပြည်ပေါ်မှာလည်းရက်ဆက်တယ်ပြည်သူပေါ်မှာလည်းရက်ဆက်တယ်လို့ပဲဖမ်းရင်ကျွန်တော်ကိုပဲဖမ်းမှာနော်ကျွန်တော်မခံစားနိုင်လို့ပါကျေတော့ကျွန်တော်ဒီနေ့နေ့လေပါလေးတစ်ဖက်ကတော့တရင်ကောင်လေးကြီးစပြီးတော့ပြောမယ်ဆိုရင်တော့လာရှုံးမှာရှိနေတဲ့အချမ်းဘက် passive sequence ကစစ်ကောင်စီတပ်ဖွဲ့ဝင်အားလုံးကို MMD ကကျွန်တော်ဒီနေ့ထုတ်ပြန်စာထုတ်ပြန်လိုက်ပါတယ်အချမ်းဘက်စစ်ကောင်စီမင်းအောင်လှိုင်တပ်မှတပ်နယ်အားလုံးကိုအလင်းဝင်သူတို့အားချင်းမြင်ပြတ်ထားချက်ဆိုပြီးတော့မနေ့ကကျွန်တော်ဇူလိုင်လ17ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားတာဖြစ်ပါတယ်စစ်တီများအလင်းဝင်လာသူတွေအတွက်ငွေကျပ်10သိန်းနဲ့လက်နက်တွေကအလင်းဝင်လာသူတွေအတွက်ငွေကျပ်15သိန်းဒုဘုံမှာဗိုလ်ကြီးအစ်စ်အလင်းဝင်လာသူတွေငွေကျပ်30နဲ့လက်နက်တွေကအလင်းဝင်လာသူတွေငွေကျပ်25သိန်းဘုံဘူးမှာဘုံမူကြီးအစ်စ်အလင်းဝင်လာသူတွေငွေကျပ်30နဲ့လက်နက်တွေကအလင်းဝင်လာသူတွေငွေကျပ်35သိန်းချင်းမြင်ပြီဖြစ်ပါတယ်ထို့အပြင်ကပဲကျွန်တော်အလင်းဝင်လာသူကအကြမ်းဖက်ကျွန်တော်စစ်ကောင်စီတပ်ထမ်းမှရှိတဲ့တာဝန်ထမ်းဆောင်သူများကိုဝါဒဖြန့်ပေးခြင်းစီယုံပေးခြင်းအားဖြင့်အလင်းဝင်လာသူထပ်မံပြီးတော့ရှိပါကထို့သူကျွန်တော်ဆောင်ရွက်ပေးသူကိုထမ်းမှန်ယူကျွန်တော်စုချင်းမြင့်ကိုပြပမိဆိုပြီးတော့ MMD ကမနေ့ကရက်စွဲနဲ့ကျွန်တော်ထုတ်ပြန်ညင်ညာထားပါတယ်အဲ့တော့ကျွန်တော်ကပြောချင်တာယာရုကြီးပိုင်းနေမပြောချင်ဘူးအထူးသဖြင့်ကျွန်တော်အောက်ခြေတသားတည်တည်ကိုမှတင်နှန်းဆင်းလာပြီးတော့လာရှုံးနဲ့ရှမ်းမြောက်မှာအဖို့ခံရတဲ့ကျွန်တော်တသားတည်တည်ညီကိုတွေမင်းတို့ကောင်တွေအချင်းမီသေးတွေစစ်ကောင်စီကထိုးချွေးတော့မခံမဲနဲ့ကိုစောစီးကျွန်တော်တို့တော်လိုင်းတက်ဖွဲ့နေဆက်သွဲပြီးတော့လက်နဲ့ပါသည်ဖြစ်သည်မပါသည်ဖြစ်သည်ပါရင်တော့ပိုကောင်းတယ်အဲ့တော့ဂုံတိတ်ကရှိသွားပြီးအလင်းဝင်ကြပါလို့ဟောဒီနေ့ထမ်းမှန်ပြီးတော့တိုက်တွန်းချင်ပါတယ်ဒါကကျွန်တော်တို့ပထမအောင်ဆုံးသတင်းပို့ပါပဲအဲ့တော့ဒုတိယကျွန်တော်သတင်းပို့ကတော့မနေ့ကပဲကျွန်တော်အကိစ္စကိုထည့်ပြောသွားတယ်ကျွန်တော်တို့တန်တွင်းနဲ့မောင်နှောတိုင်ပွဲမှာအချမ်းပဲစစ်ခွေးရင်နဲ့တသားတင်လေးအကုန်လုံးတော်တော်များနေချောင်းဆောင်ရဲတွေပါဘင်္ဂလားဒေ့နိုင်ငံတို့အယောက်တရာကျော်ထွက်ပြေးတယ်ဆိုတော့အခုဆိုရင်ကျွန်တော်တို့မြန်မာနိုင်ငံဘာဟီရာလဲဆိုတော့မောင်နှောမြို့မှာဘင်္ဂလားဒေ့ကိုကျွန်တော်ထွက်ပြေးတဲ့စစ်ကောင်စီနေချောင်းဆောင်ရဲတရာကျော်ကိုလည်းဘင်္ဂလားဒေ့ကအချုပ်ချထားလိုက်ပါတယ်ဆိုမြန်မာနိုင်ငံတင်ပေးထားပါတယ်သတင်းပြည်စုံကျွန်တော်ဗေဒမှာခြာပေးတော့လေအဲ့တော့မင်းတို့ကောင်တွေကဘလောက်ခံခံစောင့်မကမရှိဘူးပြီးရင်ဘင်္ဂလားဒေ့ကစစ်ရှုံးပေါင်စီကိုပြန်တွဲပေးမယ်စစ်ရှုံးပေါင်စီရဲ့ရှေ့တန်းကိုပြန်ပို့မယ်ရှေ့တန်းမှာတော်ဘလောက်သိပြီးတော်ဘလောက်ကထပ်ပြီးတော့ထွက်ပြေးမယ်ပြီးရင်တခါပြန်ပို့ခံမယ်ဆိုတော့မင်းတို့ကောင်တွေကဘလောက်ခံခံစောင့်မကမရှိဘူးဆိုတော့အဲ့တော့တတိယကျွန်တော်သတင်းပုတ်ကတော့ဘိုးကြီးစင်ရောကပ္ပတိန်ရဲ့ရေးသားချက်လို့ကျွန်တော်ပြန်ပြီးတော့ share ပေးပါမယ် UWS ကိစ္စကတော့ရှင်းပါတယ်နည်းနည်းလေးစောင့်ကြည့်ပါလေ UWS အကြီးကဲမွေးရဇာတိမီဖြစ်နေရကြောင်းကြီးပေါက်တော့မလိုလားတဲ့သဘောလို့ဆိုကြပါမယ်တဲ့မကြခင်မှာတန်ရန်ကတက်တွေကိုပဲနှင်ထုတ်မလားနှင်ထုတ်ပြီးဆိုရင်တော့ပြီးပါပြီပေါ့ဆိုပြီးတော့ဘိုးကြီးစီယောကပ္ပတိန်ကတော့အဲ့လိုရေးသားထားပါလေအဲ့တော့ကျွန်တော်တို့နောက်ဆုံးပြီကျွန်တော်သတင်းပို့ကတော့ IT Media တင်ထားတော့ပါပုတ်ကလေးကဗန်များမှာလေငွေလာထုတ်သည့်လူစုလူဝင်းနဲ့လူသားကြီးမဖြစ်ပေါ်စေရေးကိုတုံငင်ပေးပြီးတော့နိုင်ဖြစ်ပြန်လဲချင်းစုသည့်စနစ်ကိုခြေသုံးရင်စစ်ကောင်စီကညှို့ချထားပါလေ။အော်တော်တော်လေးကိုကောင်းတဲ့ management ပါပဲ။ကျွန်တော်ကြားလာတော့ကျွန်တော်လူကြီးကိုဘန်ရှင်းမှာအုံမခံတော့ဘန်းတွေကိုဘန်တွေကိုအကုန်လုံးရိုက်ထည့်ပြီးတော့သူတို့တွေရဲ့ဘန်ဆောင်တွေကိုထွက်ခိုင်းပြီးတော့မင်းကတော့တုံငင်ဘလောက်ပြီးမှပြန်လာလဲဆိုပြီးတော့ပရမတ်တယောက်ကပတ်စံတကာထုတ်ပြီးသွားပြီးတော့နောက်တစ်ခါထုတ်ဖို့တပတ်လောက်ဆောင်းအောင်ပါလေ။ငါးမင်းစုကိုယ်တိုင်ကိုဒီနေ့ line မှာငွေကြီးချင်းမှလည်းပြောထားတယ်။မင်းကကျွန်တော်၅သိန်းထုတ်ရတယ်။ဒီနေ့၃သိန်းပဲရတယ်ဆိုတော့ကျွန်တော်ဒီကြားထဲမှာကျွန်တော်ဘန်းကုန်တွေနဲ့အပြေးအကုန်တွေပေါင်းပြီးတော့ပါဆိုင်ရင်းနဲ့ကျွန်တော်ထုတ်ပေးတဲ့ကုန်တွေရတယ်ရှိသေးတယ်ဆိုတော့ပြည်သူလူထုကလည်းတခါလေကြာရင်ပရမတ်တကာခံပြီးလဲအမှတ်မရှိဘူး။ဒုတိယတကာခံရလဲအမှတ်မရှိဘူး။ပတ်စံတွေသွားပြီးတော့အကြတယ်။အဲ့တော့ကိုပတ်စံကိုပြန်ထုတ်လို့မရတဲ့နိုင်ငံမြန်မာနိုင်ငံမှာပဲရှိတယ်ဆိုတော့အဲ့တော့ဒီကြိမ်ရင်ပြည်သူတွေရဲ့စကားသံတွေကိုခေတ္တမီဒီယာအောက်မှာသွားပြီးတော့ဖတ်လို့ရတယ်။တချို့လူတွေဆိုရင်တပတ်လောက်ထပ်ပြီးတော့စောင့်အောင်ပါလေဆိုတော့အဲ့တော့ကျွန်တော်လည်းဆက်ပြီးတော့မပြောချင်တော့အဲ့တော့ကျွန်တော်နောက်မှာရခိုင်တဲ့တော့ကျွန်တော်တို့ A ရဲ့အုတ်ထုတ်ကိုစောင်းထားပြီးတော့ကျွန်တော်ရဲဘော်တယောက်လားတာဝန်ရှိသူတယောက်လားတော့မသိဘူး။လောလောဆယ်မှာ AR return ကိုရောင်းနေပါပြီဆိုတော့ဗီဒီယိုဖိုင်လေးကိုစပြီးတော့ကြည့်လိုက်ရအောင်ဗျာ။ရောင်းလေခေါင်းကြီးတို့ကြည်လားတော့ကဲကြည်လားဒါပါလေဒါပါလေเออยาวีตันโยยาวนี่บีดาเวยาวีตันยาวนี่ขาวจีโตจีฮาหรอจีฮาดาบาเลอืมดาบาเลเอยาวีตันโยยาวนี่บีดาเวยาวีตันโยยาวนี่เพิ่นเนาะแกจังดาเนี่ยก็ดาชูอ่ะกาเกสแกนอ๋อเต็มบัดยาชิเลยโจดาบะจังลงแกเนี่ยก็วีดีโอไฟล์ละไม่ได้เฉ็ดหลอกจีไล่ยาวเนาะแกดาจังลาชูอ่ะกาเกสแกนนี่เนาะโหมาဘာသာစကွေးလေးဟုတ်တော့နေနော်အမမမီရှာဒီလိုအင်အားမမဟုတ်တော့ဘူးငုတ်တော့နေဒီဟိုမှာကြိတ်哎徐烈清啊我刚出来不记住你妈的徐烈清啊徐烈二十多个嗯还记得我老妈妈ကဲတော့ကျွန်တော်ဒါလေးကတော့လာရှိုးကကာကင်းစခန်းကိုတင်ပိုက်ပြီးတဲ့နောက်မှာဘာသာစစ်ခွေးတွေကိုဖမ်းဆီးရမိတဲ့
ဗီဒီယိုဖန်လို့ခေါင်းစီစထားတာပဲလမ်းအောင်မှာတက်လာလို့ကျွန်တော်ပြန်ပြီးတော့ရှင်းပြတော့ပါတကယ်လို့မှားတယ်ဆိုရင်တော့ကျွန်တော်ကိုမမှာပြန်ပြီးတော့ရေးပေးပါမယ်အဲ့တော့ရှင်းမှာကြားတဲ့အတိုင်းပဲဒါပါလဲဆိုပြီးတော့အုတ်ထုတ်ကတော့ရခိုင်တဲ့တော့ AA ရဲ့အုတ်ထုတ်ပဲ ARV တိုင်းကိုရောက်နေပြီဆိုတော့အဲကြောင့်မို့ဒီကောင်းလေးခိုးတော်တော့က ARV တိုင်းမှာရှိတဲ့ကြံငင်းမြအောင်မှာရခိုင်တဲ့တော့ AA ရဲဘုတ်တွေရောက်နေရအတန်ကြာလို့ပိုင်းစင်းတိုက်ပြီးတော့ကျွန်တော်တို့အဲရင်းနေစီပြီးတော့လိုက်လံရှာဖို့တဲ့တရင်ကကျွန်တော်တက်လာပါတယ်အဲ့တော့ကျွန်တော်နောက်မှာအောက်တန်းစားကျွန်တော်တို့အမျိုးရုပ်ဘုံမှာဇော်ဖုံးရဲ့ line ဘုံကိုနှိကင်းရတက်လာပြီးတော့ငိုတန်ပါရင်းနဲ့အဘကာကြုံကြီးပြားတဲ့တိုင်းပြည်နယ်ပြည်သူတွေပေါ်အဘအရန်ကိုရစ်ဆက်လုံးနေပြားတယ်မကျေနပ်ရင်လည်းကျွန်တော်တို့လာဖမ်းဆိုနောက်မှာငိုတန်ပါရင်းနဲ့ဘလို့လေးလောင်လိုက်တာဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပြည်အဘကာကြုံကြီးတူဦးတဲကိုပဲကျွန်တော်ပြောချင်တာအဘကာကြုံကြီးအာနာထိမ့်ပြီးတဲ့ကဒေတာအတီးတီးနေမြေအတီးတီးခရိုင်မြို့နယ်အတီးတီးတိုင်းအတီးတီးကိုအဘကြည့်ကြည့်လိုက်ပါပြည်သူလူထုတွေမနှဲကိုဒုက္ခရောက်နေကြရပါပြီအဘရေနော်အဘကျွန်တော်တင်အဘတိုင်းပြည်ပေါ်မှာရက်ဆက်တယ်ဗျာဟဲ့လားအဘရက်ဆက်တွန်းတယ်ကျွန်တော်တို့ပြည်သူလူထုအပေါ်မှာတက်မတော်သားမိသားစုတွေအပေါ်မှာတက်မတော်သားတွေအပေါ်မှာအဘအေးဆက်တွန်းတယ်နော်အဘအေးဆက်တွန်းတယ်ကျွန်တော်တို့ကစိတ်မကောင်းဘူးအဘပြည်သူတွေသနာပါဗျာမရက်ဆက်ပါနဲ့တော့အဲ့လောက်လို့အဘအရင်ရက်ဆက်တယ်လို့ပဲကျွန်တော်ထင်တယ်အဘမှာရက်ဆက်တဲ့နှလုံးသားမရှိပေမဲ့ကျွန်တော်တို့ပြည်သူတွေခံစားနေရတဲ့အရာတွေအားလုံးနဲ့ရှင်းကြည့်လိုက်အဘရက်ဆက်တယ်အဘဒီတိုင်းပြည်ပေါ်မှာလည်းရက်ဆက်တယ်ပြည်သူပေါ်မှာလည်းရက်ဆက်တယ်လို့ပဲဖမ်းရင်ကျွန်တော်ကိုပဲဖမ်းမှာနော်ကျွန်တော်မခံစားနိုင်လို့လို့ပါနော်ဘာလဲကျွန်တော်မခံစားနိုင်လို့လို့ပါအဘမကျေနပ်ရင်လည်းကျွန်တော်ကိုဖမ်းပါလေအဘပြည်သူနဲ့တိုင်းပြည်ပေါ်ဘာအရန်ကိုရက်ဆက်လုံးနေပြဆိုတော့မင်းတို့အောက်တန်းစားဘောမတွေပဲဟိုတော့ကတော့အဘအရန်ကောင်းပါလေဆိုပြီးတော့ line ဝတ်တက်ပြီးတော့ဖင်ကိုးပြီးတော့អော်ခဲ့ပြီးတော့အခုမှသူတို့ပါခံလာရဲ့လောက်အဘအရန်ကိုရက်ဆက်လုံးနေပြဆိုတော့ကငိုတန်ပါကြီးနဲ့မင်းတို့ကောင်တွေခေါင်းထဲမှာလေကြည့်ပဲရှိတယ်ငါဆက်ပြောမယ်မှတ်ရရင်ပါကုန်လို့မယ်အဲ့တော့ကျွန်တော်နောက်မှာဒီဘန်မှာပတ်စံထုတ်မရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျန်းကိုပါတီကအမျိုးရုပ်ကျွန်တော်ဘူလက်လတ်ဆွေရလဲလိုင်းမို့တက်လာပြီးတော့ဘလို့လေးဟောင်းထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပြန်ဒီနေ့မှာမာကြီးဒီနေ့ငါလေးပြေးဖို့ပဲဆက်ချင်တယ်ဆက်ချင်ရေရောဒီနေ့ငါပြေးဖို့တယ်ဆက်ချင်ရတဲ့ဒီလိုကောဆိုလို့ရှိရင်ဒီဒီလိုဖုန်းလို့ရမယ်ဒီလိုအပြောင်းအလဲကိုအောင်ဖိစ်ဆိုလို့ဗီဒီယိုဝါဆိုပြန်ဘာကိုကြိမ်းပေးဖို့ပါလဲဘာနေဟိုတိခဏနေကြာပြီဗျအဲ့လားပထမတစ်ခါနှစ်ခါသုံးခါကိုလောကတိခဏနေတော့နောက်ဆိုရင်ဘာမှပစားလောကမှာနဲ့ပေါ်တင်ပြောလာပြီမြန်မာပြည်ကပန်နေလောကအာမကြောင်ဘယ်တော့သူတွေပြဆက်သိမရရကီပီးသွားပြီးတော့သုတ်တဲ့သုံးသိမရမယ်ပြောသူတို့ကြတော့ဟုတ်လားမင်္ဂလာဆောင်နေပါတိမ်မောင်းတောင်းနေလူပါတယ်ဒီပါလုံးကိုယ်ဖက်ကိုထုတ်လို့မရတာမြန်မာပြည်မှာပဲရှိရဲ့ကြားတယ်နော်အေးအဲဘတော်ကအာနီယာဤသူလူတွေယုံကြည်မှုမရဘူးမှတ်တာအခုအစိုးရလူတွေကိုခေါ်ထားတယ်လို့ပြောတယ်နေပြောပါဒါနိုင်အောင်ခိုင်သားမှာဒီဘရန်ကောင်အာနီလုံးဝမယုံကြည်ပါနဲ့ကျွန်တော်တော့နှစ်ခါသုံးခါလောက်ယုံကြည်ပေးပြီဗျာဒီခါတော့မရတော့ဒါကျန်းဖို့ပါတင်ဝင်ရအမျိုးရုပ်ကျွန်တော်တို့လူသားအားပေးလို့နေ PDF တွေကစိန်ခေါ်ခဲ့တဲ့အမျိုးရုပ်ဘူလလာဆိုရ line မတက်လာပြီးတော့တက်တော့ပြန်တောင်းနေပြီးတော့ကျွန်တော်သိရတယ်ဗောနအဲ့တော့ဘောမအောက်တန်းစားတွေကသူတို့ခံလာပြီဆို line မတက်ပြီးတော့ဖင်ကုန်းပြီးတော့ over လေးရောကျွန်တော်ခဏခဏပြောပါတယ်ဒီနေ့ပဲကြည့်ကျွန်တော်တို့9မိနစ်ဆိုရင်ကမ္ဘောဇာဘက်မှာပတ်စံသွားထုတ်လာတယ်မနေ့က9သိန်းရတယ်ဒီနေ့3သိန်းပဲရတယ်တဲ့ထပ်ပြီးတော့မထုတ်ပေးတော့ဘူးလေကျွန်တော်လဲလက်စုပ်ကလေးအမေပေးတဲ့လက်စုပ်ကလေးကပေါအောင်ပါတော့မဆိုရင်ငိုကြီးချက်မှလည်း line မတက်ပြီးတော့ live တွေလွှင့်ပါလေအဲ့တော့ဘောမတွေကသူတို့ခံလာပြီဆို line မတက်ပြီးတော့ငိုကြီးချက်မှလည်းဖင်ကုန်း over လေအဲ့တော့ကျွန်တော်နောက်မှာဟာကျွန်တော်တို့ရဲ့ကိုကျော်ပြောထားတဲ့ကျွန်တော်ဘောမတွေကိုဘလို့လေးရေးလဲဆုံးမထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်စစ်ကွေးနဲ့ပေါင်းပြီးတော့ဟုတ်လားဟိုပြန်တိုက်ပြီးမဲ့ပုံစံမျိုးနဲ့ဘောမတွေအယိုးကြိုက်တွေကဝါဒတွေပြန့်နေတယ်အမမန်ကမဟုတ်ဘူးဗျာအမမန်ကမဟုတ်ဘူးဗျာသူတို့ဆုံးမှာဝါကပင်ချမှုတက်လာဟုတ်တယ်ဟုတ်လားဝါကူလာတာတန်ရမ်းမှာနော်တန်ရမ်းမှာကြည်တစ်ချက်ကြည့်တဲ့ချက်မှမဖောက်ဝင်တဲ့တန်ရမျိုးကြီးကိုသိမ်းလိုက်တာရှင်းရှင်းလေးဟုတ်တယ်เนาะဘောမတွေဗာလီထလာအောင်လည်းတော့မသိဘူးเนาะအဲ့ဒီအပေါ်မှာเนาะဘောမတွေသွေးဦးသွေးတန်းနေနဲ့ဟိုပောက်ရည်ရှောက်ပြောနေဟဟဟာသူတို့ရဲ့အကြမ်းဖက်အာဏာရှင်နဲ့ပူးပေါင်းပြီးတော့ဒီဒေါ်လာရေးကြီးကိုဒီဒေါ်လာရေးသမားကြီးကိုပြန်တိုက်မဲ့အချိန်နဲ့အခုဝါဝါပွဲကအဲ့တန်ရန်ကိုကြည့်တဲ့ချက်မှမဖောက်ဝင်တဲ့ပ
ွက်သိမ်းသွားပြီနော်အဲ့တက်ရမ်းမှာရှိနေတဲ့အဲ့စစ်ခွေးတစ်တိုက်ကလည်းဟိုချမ်းတောင်ဟိုပြန်ဆုတ်ခိုင်းလိုက်ပြန်ဆုတ်သွားတယ်အဲ့တက်ရမ်းမှာဝါအဆိုင်ကြားလိုက်ဆောက်ရည်ကိုဘောမာနေအရန်ကြီးကိုကောင်းတယ်နော်အရန်ကြီးကိုကောင်းတယ်မင်းတို့အခုပြက်ပြက်နေတာဘယ်လိုဖြစ်လဲတလားအခုကဘယ်လိုဖြစ်နေလဲဆိုတော့စစ်ခွေးတွေကရန်တမ်းပြီးပြက်တယ်ဗျာနော်ဘောမာတွေကလည်းရန်တမ်းပြီးတော့သတင်းတွေရှောက်ပြီးတော့ဝါဒပြန့်တင်နေတယ်ဗျာလားဘောမာအဲ့လိုဖြစ်နေတယ်ဗျာကိုကျတော့ဝေးကြနေချင်းရှားတယ်မှာโอ้งะแมบู้เล็กก็แลบู้ตะลงโหอากองซองตะโลเวเนาะซีเนวาโหบอดีบอมานี่ก็ซีเนวาတော့ไก่หนีนี่ล่ะเวดิเนาะไก่หนีนี่ล่ะเวอะอะละตะเฉ็ดบ่เปียเนาะเจนเราอกุဒီကနေ့နွေဦးတော်လာရေကျွန်တော်ပြောလဲပြောချင်းလဲကြောက်ကြီးတဲ့ကြီးချင်းလဲဘောမရရဲ့ဖြစ်ပြပုံနိုင်ရို့ဗျာเนาะမသိသူတို့နဲ့ပဲလာရောက်ပူပေါင်းပြီးတော့ဒီတော်လာနေတဲ့တော်လာရေဘော်တွေကိုပြန်တိုက်မလို့လို့ဘာလို့လဲအခုကွာကကြီးတော့တစ်ချက်မှမဖောက်ဝင်နဲ့ဟုတ်လားတန်ရန်မျိုးကိုသိမ်းလိုက်ပြီဗျာရှင်းနေရောဗျာအဲ့တော့အဲ့တော့ဒီကနေ့ဖြစ်နေတဲ့အပြစ်ပြပေါ်မှာအဓိကအချက်တွေကတော့เนาะဒီစစ်ခွေးတွေကဒီစစ်ခွေးတွေကเนาะမြေခွေးလိုပဲကောက်ကြည့်ခဲ့တာเนาะမြေခွေးလိုပဲဒီစစ်ခွေးတွေကမြေခွေးတွေလိုပဲကောက်ကြည့်မှာတော့ကျွန်တော်တို့ကတော့ဘာကိုသနာနေရမှာလဲသူတို့ဟုတ်လားအခွင့်ရေးရရင်ရတယ်လို့ကျွန်တော်တို့သုတ်သင်ရှင်းလင်းပြရမယ်เนาะနေ့90ကျော်လုံးလုံးလှုပ်ချင်တိုင်းလှုပ်ပြီးအခုမှ PDF လှုပ်လို့ဟုတ်လားတိုင်းရင်းသားတွေကိုဖျက်ဆီးတယ်လို့ဟုတ်လားဝါရပြန့်ပြောနေကြတယ်အဲ့တော့ဒီချိန်မှာလာမပြောနဲ့ကွာเนาะဒီချိန်မှာလာမပြောနဲ့ခွေးသားတွေနော်ဆယ်ပြီမင်းတို့ဟာတော်တော်ရုံမာတဲ့ကောင်ညာလားဟုတ်တယ်ကျုပ်ကခရင်တိုင်းသားတယောက်ပါနော်ကြိုက်တဲ့အဖွဲစီကြိုက်လို့လုံကြဗျာနော်စစ်ခွေးနဲ့ဒလန်ရှင်းလင်းမှကျင်းတ်တယ်ဗျာပျော်ပျော်ကြီးကိုကျင်းတ်တာနော်ခွေးသားတွေခွေးပါဝနေတာနှစ်90ကျော်ပြီဗျာဗျာနော်ခွေးသားတွေခွေးပါဝနေတာနှစ်90ကျော်နေပြီနော်ကုမပီဒီအတိုင်းသားအားလုံးကိုကျွန်တော်ပြောချင်တယ်ဗျာနော်လောက်ကြကြိုက်သလိုသာလောက်ကြဗျာအပေးနေနော်ဤအောင်နဲ့ကျွန်တော်တို့ဒီကနေ့ဒေါ်လာတိုက်ပွဲဝင်နေတဲ့ဒေါ်လာရေးဘော်ဒီလောက်ကြဗျာအပေးနေဗျာနော်နိုင်ငံပြက်လဲပြက်ချင်းပြက်ပါစီနော်နိုင်ငံမှာခွေးပါဝနေတာများနေပြီဗျာနော်ဒီစစ်ခွေးတွေဒီအာနာရှင်တစ်ဆိုင်နဲ့စစ်ခွေးအပေါင်းပါတစ်ဆိုင်ဒီဘောမလော်ဘီဒီအားလုံးကြီးเนาะခွေးပါဝါနေတာကြာနေပြီများလဲများနေပြီဗျလက်ပိုက်ကြည့်နေလေကျွန်တော်တို့နိုင်ငံကြီးကပြက်မှာပဲဗျရှင်းတယ်เนาะကျွန်တော်ပြောတာလက်ပိုက်ကြည့်နေလေကျွန်တော်နိုင်ငံကြီးကပြက်မှာပဲအဲ့တော့ကျွန်တော်ပြောချင်တာကလုံးစရာရှိတာလုံးကြပါတခုပဲစစ်ခွေးနဲ့စစ်ခွေးနဲ့ဇလံတွေ့ခဲ့လို့ရှိရင်တွေ့တဲ့နေရာမှာရှင်းညကျင်းရတယ်ရှင်းမထားနဲ့ဟုတ်တယ်โอเคရှင်းပြီလားကဲတော့ကျွန်တော်ဒါလေးကတော့ကိုကြောရဲ့ဗီဒီယိုပိုင်းလေးလိုင်းပေါ်မှာတွေ့လို့ကျွန်တော်ပြန်ပြီးတော့ share ပေးတာပါအဲ့တော့ကျွန်တော်ဒီနေ့ညနေပိုင်းတစ်ဖက်ကတော့ဗီဒီယိုပိုင်းလေးစောတင်ရတဲ့အကြောင်းကြီးကညနေကျရင်ကျွန်တော်ညကျရင်သွားကြရတဲ့ဒီနေ့လေးရှိလာတယ်တကယ်လို့တရင်ထူတယ်အောင်ဝဲစင်းနေရှိရဆိုရင်တော့ထုံးတန်နိုင်ပဲကျွန်တော်ထပ်ပြီးတော့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့မောင်မားတွေဗီဒီယိုခိုင်းထဲမှာရိုင်းဆိုင်တဲ့အတုံးလုံးလေးများပါသွားခဲ့ရင်ကျွန်တော်ချစ်တဲ့ဆေးလေးနဲ့နားလိုက်ပြီးတော့ကြည်ပေးပါအောင်လို့ပြောရင်းနဲ့မနေ့ကညမှာပဲနောက်ထပ်ဗီဒီယိုခိုင်းဒီပုံနဲ့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ